analog input Arduino analog input ကို ဒီဖက်ယူနိုင်ဖို့အတွက် analog pin တွေ A0 ကနေပြီးတော့ A5 ထိ pin 6 pin ရှိပါတယ် digital input output တွေကိုတော့ဆရာတို့ pin number 0 ကနေ pin 13 ထိ ဒီ 14 pin ရှိတဲ့နေရာနေပြီးတော့ အသုံးများတာတော့ pin 2 ကနေ pin 13 ထိ 12 pin ကိုအသုံးများတယ် pin 0 နဲ့ pin 1 ကတော့ ISDS နဲ့ချိတ်ထားတာဆိုတော့ channel pin တွေကိုပဲအသုံးပြုတာများပါတယ် analog pin ကတော့ ဒီ 6 pin ပဲရှိတဲ့အတွက်ကြောင့် ဒီ 6 pin ကိုအသုံးပြုရမှာဖြစ်ပါတယ် အဲ့တော့ analog input တွေထဲမှာ အလွယ်ကူဆုံးနမူနာကတော့ ဒီ potentiometer လေးကိုသုံးပြတာပဲဖြစ်ပါတယ် အဲ့တော့ potentiometer လေးရဲ့သဘောတဘာဝကိုသိအောင် meter လေးနဲ့အရင်တိုင်းပြပါမယ် အဲ့တော့ meter လေးမှာ R ကိုပြောင်းလိုက်ပါမယ် အဲ့တော့ဒီမှာ သူ့ရဲ့ resistor ကိုတိုင်းပြပါမယ် အဲ့တော့ potentiometer လေးရဲ့ဟိုဘက်ထိတ်နဲ့ဒီဘက်ထိတ်ကိုအရင်တိုင်းကြည့်ရအောင် potentiometer လေးရဲ့ထိတ်တစ်ဖက်ကိုအနီးနဲ့ဆက်လိုက်မယ် တစ်ဖက်ကိုအနက်နဲ့ဆက်လိုက် အဲ့တော့ R တိုင်းပါဆိုတော့ plus minus မရှိဘူး ကိုကြိုက်တဲ့ဘက်ကိုတိုင်းလို့ရ ဒါဆိုရင်ဒီမှာ simulation step လုပ်ကြည့်လိုက်ပြီဆိုတာနဲ့ ဒီ potentiometer ရဲ့ R တန်ဖိုးကိုတွေ့ရမှာဖြစ်တယ် အဲ့တော့ ဒီကောင်ဒီ ဒီကောင်ကိုဆရာတို့က 250 kilo ohm ထားတဲ့အတွက်ကြောင့်ဒီမှာ 250 ပြနေတာဖြစ်တယ် အဲ့တော့အပြင်မှာအလွယ်တကူရှိတဲ့အသုံးများတဲ့ 10 kilo ohm နဲ့အစားထိုးလိုက်မယ် ဒါဆိုလို့ရှိရင်သူက 10 kilo ohm ကို ပြနေမှာဖြစ်တယ်။ဟုတ်ပြီ။အဲ့တော့ဒီမှာဒီလက်တံလေးကိုလှည့်လိုက်လို့ရှင်ဒီမှာတန်ဖိုးပြောင်းတာမပြဘူး။ဘာဖြစ်လို့ပြောင်းတာမပြဘူးလဲဆိုတော့ပြောင်းသွားတဲ့တန်ဖိုးကဒီပင်နဲ့တိုင်းမှသာလင်းတန်ဖိုးကပြောင်းသွားမှာ။အဲ့တော့ဒီပင်နဲ့ဒီပင်နဲ့တိုင်းမလား။ဒါမှမဟုတ်ဒီဘက်ပင်နဲ့ဒီဘက်ပင်နဲ့တိုင်းမလား။ကိုကြိုက်တဲ့ပင်နှစ်ပင်ကိုသုံးပြီးတော့တန်ဖိုးကိုပြောင်း
အဲ့တော့ဆရာတို့အလဲပင်နဲ့တိုင်းကြည့်အောင်အခုဆိုရင်တော့ပြောင်းလဲတော့မှာဖြစ်ပါတယ်စီမူလေးရှင်းစပြင်ဆိုလို့ရှိရင်ဒီဘက်ပင်နဲ့တိုင်းဒီကောင်0ဖြစ်နေအော်ဆော်ရီခဏဆောင်းအောင်မယ်တန်းကီလိုအုံဖြစ်နေလိမ့်မယ်ဒါဆိုလို့ရှိရင်ဟိုဘက်ပင်နဲ့တိုင်း0ဖြစ်နေလိမ့်မယ်အဲ့တော့မယုံလို့ရှိရင်ဒီပင်ကိုဟိုဘက်ပင်နဲ့ဆွေပြီးတော့တိုင်းကြည့်လိုက်မယ်စီမူလေးရှင်းစတော့လို့မ
0 အဲ့တော့ဆရာတို့ကတော့ဒီလောလောဆယ်ညာဘက်အဆုံးပင်လေးနဲ့တုံးမယ်ပေါ့လေ အဲ့ဒီမှာဆရာတို့ဒီဘက်တာလေးကိုလှည့်လိုက်မယ်ဆိုရင်သူ့ရဲ့အာတန်ဘူးကတဖြည်းဖြည်းနဲ့ကြောင်းသွားမှာဖြစ်တယ်ဒီကိုနေရှိမှာဆိုလို့ရှိရင်ဒီဝါရင်းချိတ်ဆက်နီးအရာဆိုရင်တန်ဘူးကျသွားမှာဖြစ်တယ်နောက်ဆုံး0 ထိကိုကျသွားမှာဖြစ်တယ်ဟိုဘက်နီးနေဆိုရင်သူက0ကနေပြီးတော့တန်ဘူးကတိုးလာမှာဖြစ်တယ်လောဆယ်လို့ဆရာတို့ကအဲ့ဘယ်ဘက်အဆုံးပင်နဲ့ပင်ကိုအသုံးပြုဖို့အတွက်လ
Taga tu ye di ong dan bu tain na. Arduino ga analog input dia di ong dan bu matai bi na yo. Tu di analog voltage value dia we tain bi na ni 0 to 5 bu cha. Alo sia ru ba lou mle so ro. Di tin na pin ye ason na phat ko sia ru ga 5 bu ne ground ne set bi lai. อ่อที่เป็นเป็นโห5โวลต์เนี่ยกราวด์เนี่ยเสียรู้เซตไปไล่อ่ะล่ะสมมุติว่าอกูดีมาอ๋อซอรี่เสียรู้ตัวโวลเตจโตไตมาสรุป view ပြောင်းပါမှာအခု simulation စလိုက်မယ်ဆိုလို့ရှိရင်ဆရာတို့ဒီ 5 volt ပြနေတာကိုမီတာမှာတွေ့ရမှာဖြစ်တယ်အဲ့တော့ဆရာပြန်ပြောပြမယ်
ဒီ potentiometer လေးရဲ့ အစွန်း နှစ်ဖက်ကို 5 volt နဲ့ ground နဲ့ ဆက်လိုက်လို့ရှိရင် ဒီ ခလုတ်ကလေးလှည့်လိုက်တာနဲ့ သူ အုံတန်ဖို့ ပြောင်းသွားတဲ့ချိန်မှာ ဒီနှစ်ခုကြားမှာ ပေါ်လာမယ် ဒီ ပင်နှစ်ခုကြားမှာ ပေါ်လာမယ် ဒီ voltage ကလည်း ပြောင်းသွားမှာပဲ ဖြစ်တယ် အခုဆိုရင်ဒီမှာ 5 volt ကနေပြီးတော့ 0 volt ကြားကို ပြောင်းသွားတာကို တွေ့ရမှာ ဖြစ်တယ် အဲ့တော့ဒါဒီပိုတိချိုမီတာကိုသုံးပြီးတော့အနယ်လော့အင်ပုတ်ထည့်ဖို့အတွက်အနယ်လော့ဗဲလူတွေကိုပြောင်းနေဟာကိုဆရာတို့စမ်းသပ်တာအဲ့ဒီပင်ကိုဆရာတို့ကအာဒီနိုရဲ့အနယ်လော့ပင်တစ်ပင်တည်းကိုထည့်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့အနယ်လော့ဗဲလူတွေကိုတိုင်းလို့ရပြီမီတာမလိုတော့ဘူးကိုဆရာတို့စမ်းကြည့်အောင်အနယ်လော့ပင် အစားပင်ဖြစ်တဲ့အတွက်ကြောင့်အကြောင်းတော့ဆရာတို့အစိမ့်ထားလိုက်အခုဆိုလို့ရှိရင်ဆရာတို့ဒီမီတာကတိုင်းလို့ရတဲ့ဗဲလူနဲ့အာဒီနိုကတိုင်းလို့ရတဲ့ဗဲလူနှစ်ခုကိုဆရာတို့နှိုင်းယှဉ်ပြီးကြည့်မယ်ဒါပေမဲ့တစ်ချက်ရှိတာကဘာလဲဆိုတော့မီတာကတိုင်းလို့ရတဲ့ဗဲလူဒီဗိုလ်တေ့ကိုထုတ်ပေးနိုင်တယ်အာဒီနိုကထွက်တဲ့ဗဲလူဒီ 0 to 5 volt ဈာရဲကိုဆရာတို့တန်ဖြစ်ရဆိုလို့ရှင်းတဲ့0 to 2 to the power 10 ဗောအဲ့တော့ဆရာတို့1023အထိကိုဆရာတို့ကဒီတန်ဖိုးတွေထုတ်ပေးมาဖြစ်တယ်5 volt ဆိုရင် 1023 0 volt ဆိုရင် 0 ဈာရဲရဲ့ဗဲလူတွေဆိုရင်အနည်းလို့အများစားကြည့်နေအချို့ကြယူပေးရမှာဖြစ်ပါတယ် Arduino နေပြီးတော့အနယ်လော့ဗဲလူတိုင်းတာဖို့အတွက်ဆိုရင်ပရိုဂရမ်စရေးပါမယ်အဲ့ဒီမှာဆရာတို့ကဒီအရင်ကုတ်ဆရာစမ်းထားတာလေးတွေကိုဖြတ်လိုက်ပါမယ်အစရနေပြီးတော့ပြန်ပြီးတော့ကြည့်ရအောင်ပထမဆုံးရတာတဲ့အဖြေတွေကိုယူဇာကိုပြောပြနိုင်ဖို့အတွက် စီရီရောဘီဂင်းကိုသုံးပြီးတော့ကွန်ပျူတာနဲ့စီရီရဲ့ဒေတာကွန်မြူနီကေးရှင်းပြုလုပ်ဖို့အတွက်စပီကိုဒီဖိုင်လုပ်ပါမယ်ဒီမှာ တိုင်းလို့ရတဲ့ဗဲလူတွေကိုတိမ့်ဖို့အတွက်အင်တီဂျာတန်ဖိုးတစ်ခုထားပါမယ်။ဘာလို့အင်တီဂျာတန်ဖိုးထားမလဲဆိုတော့ရလာတဲ့ဗဲလူတွေဒီ0 to 1023ကြားဆိုတော့အင်တီဂျာဒေတာတိုက်နဲ့အဆင်ပြေဆုံးမှုလို့ဖြစ်ပါတယ်။ဒါကြောင့်မို့လို့အင်တီဂျာထားပါတော့ဗဲလူပေါ့။ဗဲလူဆိုပြီးတော့ထားလိုက်ပါမယ်။အဲ့တော့အင်တီဂျာဒေတာတိုက်မှန်သိအောင်တော့ဒီ i လေးအသေးလေးထည့်ပြလိုက်ပါအဲ့တော့အဲ့ဒီတဲကိုဘယ်ကနေပြီးတော့လာတိမ့်မလဲဆိုတော့ input value တွေတိမ့်ပါမယ် analog input ကိုဖတ်ဖို့အတွက် analog read ကိုသုံးပါမယ်အဲ့တော့ a0 pin ကိုဖတ်မှာဖြစ်ပါတယ်ဖတ်လို့ရတဲ့ value ဟာ i value ထဲမှာရှိနေပါပြီအဲ့ဒီ value တွေကိုလောလောဆယ် serial ကနေ print ပြန်ထုတ်ပါဒါဆိုလို့ရှိရင်ဒီမှာ i value ကို print ထုတ်ပေးလိုက်ပါ အထုတ်ပေးလိုက်တဲ့ value က i value မှန်သိအောင်လို့စာသားလေးကြီးလိုက်ပါဦးဒီမှာတော့ print နဲ့ပဲထုတ်ပါမယ်တကြောင်မစင်းသေးတာမို့လို့အဲ့တော့ဒီမှာနောက်မှာ space တွေချထားလိုက် value နဲ့မကတ်နေအောင်လို့အခုနေ run ကြည့်လိုက်မယ်ဆိုလို့ရှိရင် serial monitor ကနေပြီးတော့ analog value တွေကိုပြနေမှာဖြစ်ပါတယ် တမိုးတွေများလာပြီးတော့ maximum value က 1023 နဲ့အဆုံးသက်သွားမှာဖြစ်ပါတယ်အဲ့တော့တကယ်လို့ဒါဒီ analog value တွေအနေနဲ့မလိုချင်ဘူးဒီ voltage value အနေနဲ့လိုချင်တယ်ဆိုရင်သင်္ချာနည်းနဲ့ပြန်တွက်ရမှာဖြစ်ပါတယ်နမူနာတစ်ခုတော့ထားကြည့်အောင်အလဲရ value တစ်ခုထားကြည့်အောင်အဲ့တော့ဒီမှာဆိုလို့ရှိရင် ခုနှစ် 3 လုံးရတဲ့အချိန်မှာ 3.8 volt ဖြစ်ပါတယ်အဲ့ဒါလေးကို excel sheet လေးနဲ့တွက်ကြည့်အောင်
Aro 1023 value yare chain. Analog input value yare chain ma. The voltage ka 5 volt shade. Aro. တကယ်လို့ဒါအခုခုနှစ်သုံးလို့ရရင်ဘာဖြစ်မလဲအဲ့ဒါဆိုလို့ရှင်အနည်းလို့အများစားကြည့်ဖြစ်တဲ့အတွက်ကြောင့်ဖော်မူလာကိုဒီမှာရေးပါမယ် လဲကြည့်လိုက်မယ်တန်ဖိုးတစ်ခုပြောင်းလိုက်မယ်ဒါဆိုလို့ရှင်ထွက်လာတဲ့ကောင်က4090ရလာတဲ့ကောင်က2ဖို့ကဲဟုတ်မဟုတ်ကြည့်အောင်ခုနှစ်သုံးလုံးနေရာမှာ4090ပြောင်းလိုက်ရုံပါပဲ1.9ဆိုတော့အနည်းဆက်ဆုံးရလာဖြစ်ပါတယ်ဒါကြောင့်ဒီဖော်မူလာကဒါသူ့ရဲ့အပြင်မှန်ပဲဖြစ်ပါတယ် အဲ့တော့ဗိုလ်တေ့လိုချင်တယ်ဆိုရင်ပရိုဆက်ဆင်းပြုလုပ်ရမှာဖြစ်ပါတယ်စတော့ဆီမူလေးရှင်းနဲ့ပရိုဂရမ်ရေးလိုက်ပါဦးအဲ့တော့ဗိုလ်တေ့အတွက်ဖို့အတွက်အင်တီဂျာ၃လုံးမရတော့ပါဘူးအပေါင်းတို့အမြောက်စားတွေပါအတွက်ကြောင့်ဖလို့ကိုသုံးရမှာဖြစ်ပါတယ်ပွိုင်းတွေပါလာမှာဖြစ်တဲ့အတွက်ကြောင့်ဖလို့ဆိုတော့အရှိရာ F လေးထည့်လိုက်ပါမယ်ဒီဗိုလ်တေ့ကိုတွက်ပါမယ်အဲ့တော့ဗိုလ
file name yau ba me 1023 ne sa ba me di niya ma tacha give pyu ba me check ga float phit de twet chaung 5.0 ne ma a phi man twat ma phit ba de integer o tong bi twat yin ma lo nai ba de a chaung tu lo integer ye float ye kanan ni phi yan naw ga 0.0 le the bi bu lo ba me di check ga yee ji ba de a ra so lo shin yin analog input value ကို ရ တယ်လို့ 48 ကို လည်း ထုတ် ပေး နိုင် ပြီ ဖြစ် ပါတယ် ဒီ မှာ F voltage ဟို ဒီ code လေးကို ပြန် run လိုက် မယ် ဆို လို့ ရှိရင် meter နဲ့ တိုင်း ထား တဲ့ value အနည်းဆက် ဆုံး ရ နေ မှာ ဖြစ် ပါတယ် အဲ့တော့ဒီမှာဆိုရင်တော်တော်လေးကိုဟိုအတိအကျရနေတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ဒါသည်အနယ်လော့အင်ပုတ်ရဲ့အခြေခံသင်ခန်းစာလေးဖြစ်ပါတယ်အဲ့တော့အားလုံးပဲဒီအတက်ပညာထူးချွန်ကြပြီးတော့မိမိတို့ပညာနဲ့တိုင်းပြည်ကိုအကျိုးပြုနိုင်ကြပါသည်ရှင်းလင်းချမ်းမြေ့ကြပါသည်အားလုံးကိုကျေးဇူးတင်ပါတယ်